ပြောနောင်ကြီးတဆိတ်လောက်မေးခြင်းလို့ပါအခုဘယ်နှစ်နိုင်လောက်ရှိသွားပြီလဲဗျာခုနှစ်နိုင်ဆယ်မိနစ်ရှိသွားပြီဗျတေးကြလို့လားဗျဟုတ်တယ်ကျုပ်ပြောတဲ့အတိုင်းပဲကျေးဇူးပါဗျသွားလိုက်အောင်မယ်ဟုတ်ကဲ့ပြေးပြေးမောင်းပါဗျအောင်ကြီးချက်တွေ့ပြန်ပြီဗျာမင်္ဂလာပါဟုတ်မင်္ဂလာပါကဲပြန်ပြောပါအောင်ဗျာအခုတော့ဗဒနာထိုးပြီလေအာပြန်ပြောပြအောင်မလားအခုက10နာရီ15ဟာတကယ်အတီးကြကြီးကိုပြောနေတာဟာမယုံနိုင်ကြပဲနေသမောင်ခမအဲ့မြင်းဘောကိုသွားချိန်ကြည့်လိုက်ရုံနဲ့နာကြီးအတီးကြကိုဘလို့လို့သိတာလဲဟာလွယ်ပါတယ်ဗျကျွန်တော်အခုလိုမျိုးမြင်းဘောကိုမလိုက်တော့မှဟိုးရွာထိတ်ကနာကြီးစင်ကိုကျွန်တော်လှမ်းမြင်ရလေအဲ့အကြောင်းသိတာပေါ့ဗျ